88မျိုးဆက်ငင်းချင်းရင်းနဲ့ပွင့်လင်းလူအဖွဲ့အစည်းကခေါင်းဆောင်တချို့နဲ့အဖွဲ့ဝင်တချို့နှုတ်ထွက်ပြီးသူတို့အာတန်ရအရေးကိစ္စတွေမှာတွားရောက်လုကင်သွားဖို့ရှိပါတယ်ဒီသတင်းကိုဒေါ်လေးလေးမွန်ပေးပို့ထားပါတယ်ရှင်ဒီရပိုင်းအတွင်း88ကနှုတ်ထွက်လိုက်တဲ့ကာယကံရှင်ကိုထွန်းမြင့်အောင်ကတော့အလုတောင်ဝင်ကရန်နာကျောင်း88ငင်းပွင့်မှာစတင်ပြီးနှုတ်ထွက်ထားပါတယ်ကိုထွန်းမြင့်အောင်ကို DVB ကဆက်သွယ်မေးမြန်းရမှာတော့သူ့အနေနဲ့ဒီတက်မကကြကြပြန့်ပြန့်ချိတ်ဆက်ပြီးအလုသမားလေသမားအပါဝင်အခြားမျိုးဆက်တွေနဲ့လုတ်ကင်ဆောင်ရွက်ချင်တာကြောင့်တရားဝင်စတင်ထွက်ထားတယ်လို့ဆိုပါရယ်မီဒီယာရှင်းလင်းပွဲပြုလုပ်ဖို့လည်းမရှိကြောင်းဖုန်းနဲ့ဖြေဆိုပေးခဲ့ပါရယ်လက်ရှိမှာတော့88မျိုးဆက်ငိမ့်ပွင့်ဖွဲ့ကကိုထွန်းမြအောင်ကတတိယမြောက်နှုတ်ထွက်သွားတာဖြစ်ပြီးအရင်ကကိုမင်းစရာကိုစိုးထွန်းတို့ကလည်းအခြားကဏ္ဍတွေမှာတွားရောက်လုတ်ကင်နေကြပြီးဖြစ်ပါရယ်တခြားနှုတ်ထွက်ဖို့ရှိကြောင်းသတင်းထွက်သူကာယကံရှင်တွေကတော့အတီးပြုတ်ပြောကြားပေးဖို့ညင်းဆိုထားပါရယ်88မျိုးဆက်ငင်းပွင့်အဖွဲ့တွေကနေခေါင်းဆောင်ချိုးနဲ့အဖွဲ့ဝင်ချိုးနှုတ်ထွက်တဲ့အပေါ်နိုင်ငံရေးရအဖွဲ့ခွဲထွက်တာမဟုတ်ဘူးလို့ခေါင်းဆောင်တို့ဦးဖြစ်သူကိုမြအေးကညင်းဆိုလိုက်ပါတယ်88ဆိုတော့အားလုံးသိတဲ့အတိုင်းပဲမတူညီမှုတွေအကုန်လုံးစုထားတဲ့အဖွဲ့အစည်းဖြစ်ပါတယ်အဲမှာအမှုပညာဝါသနာပါတဲ့လူတွေအမှုပညာသွားကြလိမ့်မယ် CS ပုံစံသွားတဲ့လူတွေသွားကြလိမ့်မယ်နောက်ကာလမှာနိုင်ငံရေးပါတီတရအတွင်းတရနဲ့သွားတဲ့လူတွေသွားကြလိမ့်မယ်အဲ့ဒီလိုပဲအညွှန်းလို့ရှိကြတယ်အဲ့တော့ဒီအခုချိန်မှာ88ကနေခွဲထွက်ပြီးတခြားအဖွဲ့တစ်ခုကိုထူထောင်မယ်လို့ပြောလို့ဆိုတဲ့ဟာတရေနဲ့ပတ်သက်ပြီးတော့ကျွန်တော်ကတိတိလေးလေးပဲပြောပါမယ်မဟုတ်ပါဘူးလုံးဝမဟုတ်ပါဘူးဒါပေမဲ့88မျိုးဆက်အနေနဲ့စစ်ဆိုးရ220ကာလအတွင်း NLD ရဲ့90ရွေးကောက်ပွဲရလဒ်ကိုဝန်းရံခဲ့တာ2012ဂျားဖြတ်ကနေ2015ရွေးကောက်ပွဲပြီးတဲ့အချိန်ထိ NLD ကိုဝန်းရံခဲ့တာတွေကို88မူပေါင်းအရပြုလုပ်ခဲ့ပြီးတာကြောင့်အခုချိန်မှာတဦးတယောက်ချင်းရဲ့ဆုံးဖြတ်ချက်တွေတော့ရှိလာလိမ့်မယ်လို့တော့ဆိုပါတယ်ကိုဆိုထွန်းဆိုလို့ရှိရင်ဒါ NLD ရမှာသူလုပ်ပြီလေ။ဒါ88နဲ့ဆိုလို့ရှိရင်ခွေးသက်ချက်ထွက်သွားပြီလို့ပြောလို့ရတယ်ဗျာ။ဒါဒီလိုပဲကျွန်တော်ဒီကိုထွန်းမြအောင်ဆိုလို့ရှိရင်လည်းဒါထွက်သွားပြီးတော့မှအခုဆို DCGC ဆိုတဲ့ Development Center for Grassroot Community ဆိုတဲ့အဖွဲ့အစည်းတစ်ခုနဲ့သူကသူဒီအခြေခံအလို့သမားလယ်သမားလူနှန်းစားတွေရဲ့အလို့ကိုလုပ်မယ်ဆိုပြီးတော့တည်ကြားရှိကြတယ်ဗျာ။ဒါတယောက်ချင်းတူချင်းရွေးချယ်မှုပဲ။ဒီလိုပဲတစ်ချိန်မှာကျွန်တော်တို့လည်းဘလို့ရွေးချယ်မလဲဆိုတာကျွန်တော်တို့ရဲ့နိုင်ငံရေးခံယူချက်တွေနိုင်ငံရေးသဘောတရားတွေနဲ့ပဲသက်ဆိုင်မယ်လို့ထင်ပါ။အဲ့ဒါအပြင်88ကလက်ရှိအထိတော့ပါတီထောင်မယ်ဆိုတာမဟုတ်သေးကြောင်းနဲ့ NLD ပါတီကိုပဲဝိုင်းရံထောက်ပံ့ပေးမယ်အခြေခံမူပေါ်မှာပဲရှိနေပါဗျာ။ကျမလီလီမောင်မ